PUTV သတင်းလာစင်ကိုဆက်ပြီးထုတ်လွှင့်ပေးနေပါတယ်။ဒီတစ်ပတ်အမေရိကန်သုံးအင်္ဂလိပ်စာစီစဉ်မှာတော့ယူရီရရတယ်လို့အဓိပ္ပာယ်ရတဲ့ Get Bohara ကိုအခြေခံတဲ့ EDM အသုံးတွေကိုဒေါ်လာတန်ကဂျော့ချ်ကိုနဲ့တူတင်ဆက်ထားပါတယ်ရှင်။မင်္ဂလာပါ။အမေရိကန်သုံးလေးစာစီစဉ်ကနေကြိုဆိုပါရစေ။မင်္ဂလာပါ။ Welcome to English American Style. ဒီတစ်ပတ်အမေရိကန်သုံးလေးစာစီစဉ်မှာတော့ယူရရတယ်လို့ဒီပေးရတဲ့ Get Bohara ကိုအခြေခံတဲ့ idiom အသုံးတချို့ကိုတင်ပြပေးမှာဖြစ်ပါတယ်။အခုပထမအုပ်ဆုံးတင်ပြပေးမယ် idiom အသုံးကတော့ Get cold feet. ဖြစ်ပါတယ်။ Get ကဖြစ်တာ၊ cold ကအေးတာ၊ feet ကခြေထောက်တွေဆိုတော့စကားလုံးရဲ့ဓာတ်ရိုက်အဓိပ္ပာယ်ကတော့ခြေထောက်တွေအေးဆက်လာတာဖြစ်ပါတယ်။လူတွေအနေနဲ့အထူးသဖြင့်အရေးကြီးတဲ့ကိစ္စရပ်တစ်ခုခုလုပ်ရတော့မယ်။ဆိုရင်လှုပ်ဖို့အချိန်နည်းလာလေးကြောက်စိတ်တွေတန်တရားစိတ်တွေဝင်လာမှုကြောင့်ကျမတို့မြန်မာမှာခြေပြားလက်ပြားအေးဆက်လာပြီးဒူးတွေတုံလာပြီးဆိုတဲ့ဆိုစကားရှိသလို idiom ဆိုတဲ့သဘောအဓိပ္ပာယ်ကလည်းအလားတူတယ်လို့ဆိုရမှာပါ။ကိုယ်ဘဝမှာအပြောင်းအလဲဖြစ်စေမဲ့ကိစ္စရပ်မျိုးစသဖြင့်နဲ့ပတ်သက်လို့နီးလာလေးကြောက်လာလေးတွေးလေးကြောက်လေးဖြစ်ပြီးမိုးဝင်မရေဖြစ်လာတာစိတ်ပြောင်းခြင်းစိတ်ပေါက်လာတာထွက်ပြေးခြင်းစိတ်ပေါက်လာတာတည်ရဲဘောကြောင့်စိတ်ဝင်လာတာစသဖြင့်တို့ကိုဆလိုတာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်တဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ My best friend John's wedding is next week but I'm getting worried he seems to be getting cold feet ကျွန်တော်အချစ်ဆုံးတင်ရဲ့ချင်း John ရဲ့မင်္ဂလာပွဲကနောက်တည်င်းပတ်ပါလေဒါပေမဲ့သူကြည့်ရတာအချိန်နီးလာလေကြောက်လာနေပုံရတော့ကျွန်တော်လည်းသူ့အတွက်စိတ်ပူမိတယ်ဗျာလို့ဒီပေးရပါတယ်ဥမာကနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ My best friend John's wedding is next week but I'm getting worried he seems to be getting cold feet ခုဆက်လက်တင်ပြပေးမယ် idiom အသုံးကတော့ get into hot water ဖြစ်ပါတယ်get into ကအထဲကိုရောက်သွားတာ hot water ကရေနွေးဆိုတော့စကူခုရဲ့ဓာတ်ရိုက်အဓိပ္ပာယ်ကတော့ရေနွေးတဲ့ကိုရောက်သွားတာဖြစ်ပါတယ်ရေနွေးတဲ့ကိုကျသွားတယ်ဆိုကြတဲ့ကမလွယ်ကြောပြတ်မှာကတော့သိကြပါတယ်ဒါကြောင့်ဒီသုံးရဲ့ idiom အဓိပ္ပာယ်ကလူတူအနေနဲ့ဒုက္ခရောက်တာပြဿနာအကြီးကျယ်ကြုံတွေ့ရတာကိုဆလိုတာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ the two brothers always get into hot water at schoolThey keep picking fights with other boys. အဲ့ဒီညီကိုနှစ်ယောက်ကအကြောင်းမှာအမြဲတမ်းပြဿနာတက်တယ်။တခြားကောင်လေးတွေကိုသွားပြီးသူတို့ကရန်စလေးရှိတယ်လို့ဒီပေးရပါတယ်။ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ The two brothers always get into hot water at school. They keep picking fights with other boys. ခုနောက်ဆုံးတင်ပြပေးမယ်။ EDM အသုံးကတော့ Get your actTogether ဖြစ်ပါတယ် get ကပြုလုပ်ဖို့ယောကသင်ရဲ့ act ကအပြုမူလုပ်ရ together ကအတူတကွာဆိုတော့စကားလုံးကဓာတ်ရဲ့အဓိပ္ပာယ်ကတော့ကိုယ့်လုပ်ရတွေအပြုမူတွေကိုအတူတကွာစုထားတာဖြစ်ပါတယ် idiom ဆိုရဲတဝိုက်အဓိပ္ပာယ်ကလည်းတိတ်မကွာလှဘူးလို့ဆိုရမှာပါဖယိုဖယဲဗျံပရာဟိုလိုဒီလိုစီမရှိကမရှိလုံးလေလုံးထရှိတဲ့လူတူကိုစီးနဲ့ကန်းနဲ့လှုပ်ဖို့ပြောတာမျိုးဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါJohn is so disorganized. If he wants to be successful in life, he needs to get his act together. John ကတကယ်ကိုစိတ်ကမရှိဘူး။ဘဝမှာသူ့အနေနဲ့အောင်မြင်လို့တယ်ဆိုရင်တော့သူ့လောက်တာကိန်းတာတွေစနစ်ရှိဖို့လိုအပ်တယ်လို့ဒီပေးရပါတယ်။ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ John is so disorganized. If he wants to be successful in life,He needs to get his act together. Cool English American style. American tongue dey sa si si ma. Jin pya ke de idiom a thong ni ga ro. Get cold feet. Get into hot water. Get your act together. Tu phit cha ba de. English American style American tongue dey sa si si go. VOA Myanmar ba ye internet sa myet na paw ma. Tin ga sa sa song go sa da ne phaw pya pe cha ba de.ဒီစီစဉ်ကိုဗီဒီယိုကနေလည်းဖမ်းယူနှားစင်နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ website လိစာကတော့ burmese.voanews.com ဖြစ်ပါတယ်ရှင်။ Thank you for watching. See you next time. English American Style English စီစဉ်ကိုကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ရှင်။